အရှင်မပုတ်ပါမြန်မာ Impact University ထံသို့ဦးဖြစ်ပါတယ်ခုမြန်မာတို့ရဲ့ရိုးရာသတင်းထွက်ခါသမယလေးမှာသိချမ်းသာခြင်းကိုဤချမ်းသာခြင်းနဲ့ပြည့်စုံပါစေအမတ်တဲ့အားလုံးနဲ့အကောင့်ထက်ခွန်နိုင်ပါစေဒီမှာတွေ့ကူတော့လက်တဆုံကိုဖန်ဆင်းနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်အမတ်တဲ့အားလုံးအကောင့်ထက်ခွန်နိုင်ကြပါစေရှင်ချစ်တဲ့မပုတ်